မင်္ဂလာပါ။မင်္ဂလာပါ။အမတို့ရကြပြီ။ဟုတ်ကဲ့ပို့လာလာတယ်။ဟာပို့လာလာတယ်။အဲ့တော့ဗာကျင်းမလဲပြော။လာတယ်။အဲ့တော့ကြာတော့ပါလာတယ်ကြာတယ်။ဟုတ်ကဲ့ပါပရိသတ်ကျွန်တော်ဆက်ပေးပါအောင်ရှင်။ပရိသတ်ဒီအားလုံးမင်္ဂလာပါ။ငင်းငင်းလေးဖြစ်ပါတယ်။ MC Live ဖြစ်မှာမေးလို့ရမေးလို့ရပါတယ်။ဟောအခြေရေးအကြောင်းလေးပါပြီ။ကျေးဇူးတင်ပါတယ်ခါ။ဆိုတော့မေးလို့ရမေးဆိုအခြေရေးအကြောင်းပေါ့နော်။ကဲညီမလေးနှုတ်ဆက်ပေးပါ။မင်္ဂလာပါတရား Estudy ဖြစ်ပါတယ်။ဟုတ်ကဲ့ပါမသိလို့ပြောပြအောင်နော်တော့ခေါလားဟုတ်ကဲ့ပါရှင်အဲ့တော့ဒါ Christmas ကလည်းပြီးသွားတာမကြသေးဘူးဆိုတော့အဲ့အကြောင်းလေးကနေစလိုက်မယ်လीနော်ဟုတ်ကဲ့ပါအဲ့တော့အမတ်တရားတွေဘယ်လိုရှိလဲနောက်ပြီးတော့ဘယ်လိုမျိုးတွေဟုတ်ကဲ့လေပြောပါအောင်အမတ်တရားတော့ဒီ Christmas အတွင်းမှာတော့တရားခီးပဲဇတိုက်ထွက်နေရ Christmas စရတယ်ရပါခီးပဲဇတိုက်ထွက်နေရနေဘတ်တွေဟိုသွားတာများပဲဒါပေမဲ့ဟို Christmas ဟိုအရောကမြို့ထဲမှာဆိုးဖြစ်ပါတယ်ဘယ်လိုဖြတ်တန်းခဲ့လဲမြို့ထဲမှာဘယ်လိုဖြတ်တန်းခဲ့လဲဆိုတော့ဒီအိတ်နေကကျတော့ဆိုတဲ့အိတ်နေမှာအဲ stage ကအမှမြို့ထဲမှာ3ခုလာမသိအလောက်ထားဆိုတော့3ခုလုံးတစ်ခုပြီးတစ်ခုစက်တိုက်တန်းစီပြောဆိုပြီးတော့ပြေးရပါတယ်ဆိုတော့ဖြတ်တန်းခဲ့ရတာဟိုပြေးဒီပြေးနဲ့ဖြတ်တန်းခဲ့ရတာပေါ့နော်ဟုတ်ဟုတ်ကဲ့ပြောပြပါဦးငယ်လေးရအောင်အဲ Christmas တော့ကျတော့ငယ်လေးဘာလို့လဲဆိုတာတဲ့တော်မမမီတော့အရင်ဝေးတော့တယ်အရင်ဝေးတော့ဆက်ပါအဲငယ်လေးအာ Christmas ဒီကတော့ဖြစ်ချင်တာတော့မိသားစုနဲ့သွားချင်တာပေါ့နော်ဒါပေမဲ့ပပလည်းตัวชูดีใจแล้วมาแย่มากเลยไงนี่แหละคริสต์มาสชูบอยชูเลยพี่เองแต่ว่ากูใจกูรู้อ่ะบ่เออลูกตะเงินชินเนี่ยเปาะเลยพระเจ้ามาณีเลยคริสต์มาสส่วนคริสต์มาส25เนี่ยณีจ้าเราไงนี่อีมานี่ละมาสู่เลยบ่เนาะไอ้ซีดีคริสต์มาสมาสู่เลยคริสต์มาสอบีนอกเนี่ยจ้าเราคริสต์มาสป่ะเว้ยไงนี่รู้จ้าคริสต์มาสณีไรเนี่ยดีสมาส่วนคริสต์มาสโดขึ้นตัวไอ้ตัวမျိုးขึ้นนี่จ้ะแครอททั่วไล่ดีล่ะแครอทอ๋อครับแครอทสู่เลยတိလေတိလေထွက်တယ်ကဲ့အားလေးလေးပြောပြပါဦးအမတရားလေးကဲရထွက်တာမတူတယောက်နဲ့တယောက်မတူတော့မတူတရားကြောက်ဟိုစားမောင်နှမရဲ့ညီမညီမရဲ့ပေါ့တငယ်ချင်းချင်းနဲ့တငယ်ချင်းနဲ့တော့တာပြီးတော့ဥစားအတွက်တရားကြောက်တော့ဟိုလူမှုကူညီမှုအသင်းနဲ့အဲ့အဲ့ရအတွက်ကိုတရားကဲရထွက်ပေးရဟုတ်ဆောင်ငယ်လေးရောငယ်လေးကဆုံးဖြတ်ထားတာဒီနေ့တော့လုံးဝမထွက်ဘူးပေါ့နော်အဲ့အဲ့လိုမျိုးအစားဆုံးဖြတ်ထားအဲဆိုပေမဲ့လေငယ်လေးကမော်ဘီမှာသွားနေရင်မော်ဘီမှာနေနေဘာမှတော့မဟုတ်ပါဘူးတိန်တိန်ဆိုနီးနီးလေးပဲလေမော်ဘီဆိုတော့အဲအမဟိုရှိရဲ့အိမ်မှာနေတဲ့ငယ်လေးအမေရဲ့ငယ်လေးရဲ့ပြီးရင်အိမ်မှာနေရဲ့ဟိုအကိုရဲ့အမရဲ့ဒီတိုင်းလေးပဲတချင်းအဲအဲ့တညာတိုက်ပြီးတော့နောက်နေ့သွားဆိုတယ်ပြီးရပြီးတော့ပိုးကထအောင်အမကယ်ရိုကိုပဲဘယ်နဲ့ရတော့လိုက်လဲအာမိမမဲကလေးနဲ့နေရလိုက်တယ်အာငယ်လေးတို့ဖြားချောင်းလူငယ်ရဲ့နေရလိုက်တယ်ပြတရထွက်တယ်ငါညထွက်တယ်ဒါတော့အိမ်မှာနေမယ်ဆိုပြီးဆုံးရတာမရဘူးပိုးကခရစ်စမတ်ဆိုရင်ကယ်ရောမဆိုရရင်ဘာမပြောတာအဲ့တော့ဒါဆိုရဲဆိုတဲ့ခါမှာကိုယ့်ရဲ့ခံစားမှုကဘယ်လိုမျိုးရှိလဲအေးဆိုရဲဆိုအတန်နာတယ်အဲ့ခံစားမှုဒီတိုင်းပဲရှောက်အော်နေရပါနဲ့ Merry Christmas to you also ကတည်းကအတန်ကတော့ကျင်းနေပေါ့ပါသွားရတပတ်သားတော့အဲတော်ချာကောင်းတယ်ခံစားချက်ဆိုတာငယ်လေးတို့ကယ်ရောဆိုရဲဆိုတာဒီတိုင်းပဲဟိုကိုမဲခင်တဲ့မိသားစုတွေတိုင်းဝိုင်းတွေကိုလိုက်နှုတ်ဆက်တာပေါ့နော် Merry Christmas ဆို နှုတ်ဆက်တာအဲ့လိုမျိုးအဓိကပဲဟုတ်တရားတရားအဲ့လိုမျိုးအသက်ကုန်မအောင်ညာနောက်မှာမလိုက်နေချေတိုင်းပပလေးအသက်ကုန်မှာဆိုပြီးတော့တချင်းဆိုစီရိုင်းနောက်ပိုင်းညံသေးရဲ့ဆိုတော့လေအသက်ဟိုတခုခုဖြစ်သွားရင်ဆိုရင်ဆိုလို့များတော့ဆိုကစီနေကစီနေမရအသက်ဒါအသက်ကစီနေရလို့ပြောပါဦးကစီနေဟုတ်ကဲ့အစကားလည်းပြောလို့ကောင်းတယ်အဲ့တော့တချင်းလေးအရင်နားထောင်နေကြတယ်ပြိတ္တရတော့ comment တွေမှာလည်းအများကြီးပဲတော့တချင်းလေးနဲ့ဆက်ပြီးတော့အမိတ်ဆက်ပြီးပါဦးဗာချင်းလေးဆိုမလဲအငယ်လေးပထမဆုံးအနေနဲ့အငယ်လေးဂျင်းနဲ့ပါတယ်နှစ်အဲခုဆိုပါမယ်အဂျင်းနဲ့ပါတယ်နှစ်ကလွန်ခဲ့တဲ့2018တုန်းကဟုတ်လား2018ငယ်လေးမွေးနေ့တုန်းကထွက်ခဲ့တာပါဘာလို့ဆိုဒီနေ့မွေးနေ့ဘာမထွက်ပြန်စေတာဟုတ်2018မွေးနေ့တုန်းကထွက်ထားတဲ့ဂျင်းနဲ့ပါတယ်နှစ်ကိုငယ်လေးဖြော်ပြပေးရှင်ပါလေဟုတ်ကဲ့ပါရှင်အဲ့ဒါဆိုအဲ့တချင်းလေးအရင်စလိုက်မယ်လीနော်ဟုတ်ကဲ့ပါဟုတ်ဘယ်မှာမိခိုးနေရတယ်အများကြီးတက်နေသေးတယ်နော်အမိထားတော့အများကြီးပဲပညာကြီးရောဘာတွေဆက်ပြီးတော့တက်နေလဲဒါကြီးပြီးမှဆက်ပြီးတော့မေးလိုက်မယ်လीနော်ဟုတ်ကဲ့ပါChristmas ပြီးသွားပြီဆိုတော့ငယ်လေးတို့ရမ်းပျော်နေအတန်လေးကလုံးဝအတန်အစွမ်းကုန်ထုတ်ပြီးသွားပြီဆိုတော့လေဟုတ်တယ်ဟုတ်တယ်တကယ်ပြောတော့ဝင်းကြီးကိုပို့သွား Christmas ပြီးတော့စကားရမ်းများရယ် sorry တဆူတော့မယ်ပြီးတော့မှဆက်ပြီးများကြမယ် okay okay So bien me tuiro bu mala ngabe mi chindo le me ya pa
Saka tega thin and I'm hoza. Need a me, ye me woman. Ye is a twin you take. My pure be making a child. Sonda poopy need it. Got an uja. She's a woman, pin nine boodoo that pure like ba. Dino sunga kanza yada puta tama. She gets you in a bed.
မြင့်ရည်တစ်စက်တောင်ကြောက်အဲ့ဒါဟောရလို့အဲ့ဒါခက်သားလို့တော့မဟုတ်ဘူးရှောင်းလားအေးဆိုင်ဆိုင်အော်လောလောမြင့်ရည်အောင်ကြောက်ရှောင်းကဲအဲ့တော့เนาะဒါမဟုတ်ဒါအိမ်မူပြောတာမဟုတ်ဘူးဒီမှာအကုန်လုံးတော့မေးထားတယ်ဒီမှာဟာဝတ်တန်ဆိုရတဲ့တယောက်ကလည်းဒါဒီသချင်းလေးရင်ထဲထည့်ရဲ့တဲ့အများကြီးပဲအများကြီးပဲပြောတာဒီသချင်းအရန်ကြိုက်တယ်ပြီးတော့ဒီသချင်းလေးနဲ့ပတ်သက်ပြီးတော့အမှတ်ကြိုက်လည်းရှိရဲ့လို့လည်းကြားရပါတော့เนาะအဲ့တော့ကဲငယ်လေးတချင်းလေးနဲ့ပတ်သက်ပြီးအမှတ်တရလေးတွေလောက်ပါအောင်ကဲချိုးရီပြန်ကုန်ပြီအဲကောင်နေချိုးရီပြန်ကုန်ပြီဟုတ်ကဲ့ပြောမယ်ဆိုပြောလိုက်ပါတော့လေးတော့လည်းပျောက်သွားတယ်ငယ်လေးပြောလိုက်တော့မဟုတ်ဘူးအမှန်တိုင်းပြောရတယ်ဒီတချင်းကဟုတ်တော့ဟုတ်ကဲ့ဒါပေမဲ့မဟုတ်တော့အဲဟုတ်အဲ့မဟုတ်တော့တာမဟုတ်ဘူးဟုတ်ခဲ့တဲ့ဟာကိုပဲသိကြင်တာဒီလိုစီးတော့ဟုတ်ပါရဲ့ဒီတချင်းငယ်လေးမနေ့တော့ရေးထားတဲ့တချင်းပါမနစ်တော့ပါတော့မိတော့မိတော့မိတော့အရင်မိရမြားအရင်မိရမြားတော့လို့မိရအများကြီးပဲဒီသချင်းကြောင့်နေမိတာသချင်းကြောင့်နေသိကျင်တယ်ဒီသချင်းကြိုက်တယ်ဟုတ်အဲဒါတော့ဘလိုမျိုးလဲဆိုတော့သချင်းစာသားတိုင်းမှာပဲဟိုကြီးစားရှိတဲ့အဲကောင်လေးတယောက်ချစ်မိရဲ့အကြောင်းပေါ့နော်အဲအဲ့လိုမျိုးလေးပါကိုဘက်ကအစားတော့စဆတွဲတော့တော့သူ့စမှာကြီးစားရှိမှလည်းမသိဘူးနိုင်ငံခြားမှာတွားနေတော့တော့လောကအဲဟိုဒီမှာ single style နဲ့ပေါ့เนาะအဲ့လိုပုံစံနဲ့လာတယ်ခုစီဝင်နဲ့အဲဟိုလည်းဖြစ်သွားတယ်ယူသားရဖြစ်သွားတယ်ပြီးကြမှတွဲလာနည်းနည်းကြာလာမှအာကွန်ရှာခံရတဲ့ပုံစံပေါ့เนาะ MTV အတိကျနေ MTV ကြည့်ပါလားကျင်းနေပါတယ်နည်း MTV ကြည့်ပါလားအဲ့လိုတည်ရောဆိုတော့ဒါငယ်လေးပြောရတာဒါတချင်းကြီးအကြောင်းအရာကိုပြောရတာဒါမှမဟုတ်ဒါတကယ်တကူအကြောင်းအရာကိုပဲခံစားရေးထားတာလားဒါသိမရှင်းဘူးဟာပြိတ္တတွေကလည်းမင်းသိမရှင်းဘူးအသေးကွဲအသေးကွဲဖြစ်ပြိတ္တတွေကမရှင်းတာလားအမမရှင်းတာဆိုတော့အမလည်းသိမရှင်းဆိုတော့ဒါပြိတ္တတွေကြောင့်မာဒါပြိတ္တတွေသိနေဆိုလို့မေးပေးတာပါနော်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့အာဟုတ်ပါတယ်မဟုတ်လေဟုတ်ပါတယ်ဆိုတော့ဘာလို့ဟုတ်တာတော့တချင်းရေးခဲ့တာငယ်လေးကြီးရေးခဲ့တာပါဟုတ်တယ်ဟုတ်တယ်ကဲစိတ်လေးထုတ်ရတော့ဝါပြီစိတ်တွေအဲ့တော့ညနေလေးနီးအပန်းကြီးဆိုတော့လူနော်ကိုယ့်အကူမိတ်ကလင်းတော့အထားအသိမကြဘူးဖြစ်နေဟုတ်ကဲ့ဗတ်ဒီမှာရေးထားတယ်သိပါတယ်နော်ခန်းစားချက်တွေအများကြီးပဲရေးထားတာ perfect sound နဲ့အရင်ကြိုက်တယ်အဲ့ဒီချင်းကို feel ပြီးတဲ့ငိုနေပါပြီတဲ့အသက်အရင်ကောင်းတယ်အများကြီးပဲ sense ဆိုတော့ Esther တွေးအချင်းလေးနဲ့အဆိုပြအောင်တဲ့ငါးမေးလားမေးခဏလေးလားမခဏလေးလားမကျွန်မကဒီလိုအဲ့တော့ဒါပေါ့ Christmas အကြောင်းလေးလေးဆက်ပြီးတော့မေးလိုက်ကြပါမယ်เนาะအဲ့တော့ငငယ်တော့ဆိုလို့ရှိရင်လေဒါလူကြီးကပြောတယ် Santa Claus ကြီးကလက်ဆောင်တွေလာပေးတယ်လို့ပါတော့အဲ့လိုမျိုးတွေရှိတယ်ပေါ့เนาะအဲ့တော့ကိုကရောဘယ်လိုမျိုးအမှတ်တရတွေရှိလဲအဲ့အကြောင်းလေးပေါ့ငငယ်တော့ကကြားတော့ကဘယ်လိုအမှတ်တရလေးရှိလဲဘယ်လိုအမှတ်တရတရကြောင့်ငငယ်တော့အဲ့ဒါတင်းငငယ်ကတရဲ့ဘယ်လိုရွတ်မလဲအရန်စိတ်ထဲမှာအရန်စွဲထားတဲ့ဥစ္စာပေါ့ဟိုငငယ်ကနေအမိုးကိုအပါအဝါပြောရပါလေအဲ့လိုမျိုးไอ้ Santa Claus ก็ไอ้เฉซุฉိတ်ทายเนาะด่าไปแล้วปิ้นส่งแท้มั้ยบ่าไอ้คริสต์มาสตอนย่องไอ้เฉซุดิเฉซุเลดิชามาฉินนองมาไอ้เหมือฉိတ်อ่ะตะเกเลิกเลยป่ะตะเกเลิกอ่ะตะเกผิดเลยดิบ่ามาตะเกไม่ผิดบ่าตะเกมีจินแท้กันอ่ะเลยลูกจีอโมโรชื่อเนาะเปล่าละยะละมามาตกตองเลยเปล่าเลยเปล่าเลยสุดตองเปล่าหูก็เนี่ยเนี่ยแบบสุดตองเปล่า Santa Claus จีก็สุดตองไล่ป่ะเนาะ Santa Claus ยาลาไปเลยมั้ยซะว่าตะคาวมาแล้วโหลาไปไอ้ตะคาวไปอ่ะแล้วสิไอ้ตัวไอ้ตัวอายุกะเลละมีดิตองน่ะอายุกะเลละลาไปอ่ะ Santa Claus ไปอ่ะมองหูด่าเออป่ะอปารอปาไอ้ตัว तू ยาลาไอ้อายุกะเลละไปอ่ะยาลาในอายุกะเล तू แท้อ่ะเดี๋ยวไอ้ตัวตะเกเทมเนาะเปียวไปตะเกจีนูไล่ป่ะตะเกจีเนี่ยตะเกจีเนี่ยจะดูเว้ยจิดิชอบเปียวเนี่ยဆိုပြီးတော့သူတို့အဲ့လိုကြည့်ကြတယ်ဆိုတော့ငငယ်တော့လာယုံခဲ့တာပေါ့ဆန္ဒကလေးလာမယ်ယုံတယ်တကယ်တော့ယုံတယ်ဆိုတော့ကာတူကားလေးလည်းရှိရလေဘိုးကြီးရောက်လာပြီးတော့ဆောင်နေပေးတာအဲ့ဒါတွေရောကြည့်ဘူးလားအဲ့တော့စိတ်ထဲမှာဘလို့ကလေးဘွားဆိုတော့ဘလို့စိတ်ကူးရင်မူလဲတွေ့ကျင်တာတွေပါအဲ့လိုမျိုးရှိတာရှိရလေဒီကငငယ်အခုလက်တောင်တစ်ခါကျရင်ကာတူကားကြီးကြည့်ပြီးစိတ်ကူကယင်းကာတူကားလေးယင်ရမှာနော်ကာတူကားလေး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 အဲ့ဒီကလေးလေးရှိသေးရနော်ကလေးကိုငယ်လေးရမှာလူကြည့်ဩငယ်လေးကလူကြည့်အဲ့ဒီလူကြီးကလည်းတိတ်မကွာတော့သွားပါလေဒီငယ်လေးနဲ့အသက်3နှစ်กว่าတာအဲ့ဒါတုံးနဲ့ပဲတုံးနဲ့လေတုံးနဲ့တိတ်မကွာဘူးလေတိတ်မကွာဘူးတိတ်မကွာဘူးအဲ့တော့အဲ့လေးပြန်ပြောပြပြအောင်ညီမလေးဘယ်လိုမျိုးလဲငငယ်တော့ဆိုလို့ရှိရင်ရောဒါအရန်ပျော်တာပေါ့ဆန္ဒကလေးတွေ့ချင်တယ်ပေါ့အရန်ပျော်ရဟုတ်တယ်အခုကအခုကတော့မဟုတ်မှန်းသိပါဘူးဆန္ဒကလေးကဆန္ဒကလေးကြော်ကြော်လေးဆိုတွေ့ချင်တယ်ဟုတ်တော့ချိုးလောင်းချိုးလောင်းမမြင်ရဘူးလားမဟုတ်စိတ်မွေးရအောင်လုပ်လို့လဲဆိုမမြင်ရအောင်ဘယ်လိုလုပ်မလို့ဘယ်လိုလုပ်မလဲဆိုဘယ်လိုမှလုပ်လို့တော့ရှိပြရမလို့ဒါကြိုက်ပြီးအေးဆန္ဒကလေးကြိုက်နေတယ်
တော့ငယ်လေးပြောပြပါဦးငယ်တော့အမတ်တရလေးတွေပေါ့ဆန္ဒကလော့နဲ့ပတ်သက်ပြီးတော့အာဆန္ဒကလော့နဲ့အမတ်တရဆိုရင်ငယ်လေးကတော့အဲဘယ်လိုပြောမလဲအဲ့ဒါအကျိုးကြီးမရှိဘူးဘာလို့လဲဆိုတော့အဲဆန္ဒကလော့ရှိတယ်မိုးမိုးနဲ့ပေါ့လက်ဆောင်ပေးရဆိုတာတည်ရပေါ့နော်ငငယ်တော့ဆိုရင်အဲခရစ်စမတ်ရောက်ပြီဆိုရင်အရန်ပြောလက်ဆောင်ပေးရလေကလေးဆိုတော့အဲဒါမဲ့ကြီးလာတော့မပြောတော့အဲဘာဖြစ်လို့ရောကိုယ်ပြန်ပေးရလို့ဘာမပေးချင်တာတော့ဘောတကလေးကြောင့်အဲဘောနော်အဲဘောမပေးချင်တာဘောနော်အဲငငယ်တော့ဆိုရင်လက်ဆောင်နေအများကြီးရတယ် Christmas တက်မယ်အောက်မှာဆိုရင်ငယ်လူနေမယ်လေးနဲ့ကတ်ထားရပေါ့နော်အဲ့ကြရင်ငယ်လေးရဲ့အငယ်ဆုံးဆိုတော့အဲစုစုပေါင်းအဲမော်နော်အဲမိသားစု9ယောက်ရှိရတယ်ဆိုရင်အဲ၄ခုတော့၄ခုတော့၄ခုအောင်ရအခုကျတော့အဲကိုယ်ကပဲပြန်ပေးနေရပြီပြင်နေပပဆိုရင်ပမတော့မပေးသေးဘူးအခုကျနေပြီအခုကျနေပြီဆိုအခုရတခါလေးလှမ်းတော့လိုက်ပါပပအဲပပငယ်လေးကိုပြေးမပြောပါမပေးဘူးနော်အဲ့ဒါမဟုတ်သေးဘူးအကုန်လုံးလည်းတည်သွားတာပေါ့နော်မပေးဘူးဆိုတာဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့တော့အခုဒီအသက်လေးရလာတော့ဘယ်လိုမျိုးစိတ်ထဲမှာခရစ်စမတ်ဆိုခရစ်စမတ်နဲ့ပတ်သက်ပြီးခရစ်စမတ်ရောက်ပြီဆိုလို့ခရစ်စမတ်ရောက်ပြီဆိုရင်အော်တိုဘဲငယ်လေးတို့တည်ရဲဘယ်လိုပြောမလဲအရင်ဆုံးခရစ်စမတ်ဆိုရင်တခြင်းဆိုရမှာတော့ကျင်းသေးပါပေါ့နော်အဆိုတော့သူတို့တခြင်းဆိုရမှာပေါ့ဟုတ်ပါပေါ့ကယ်ရထွက်အောင်ကယ်ရထွက်ရမယ်အဲ့လိုမျိုးတွေအစီအစဉ်တွေကရှိပြီးသားဒီဇင်ဘာရောက်ခန့်နီးဆိုရင်လာပြီးပြောထားတဲ့တွေကရှိတော့ဒီဇင်ဘာဆိုရင်တစ်ခါလေကျရင်အရင်မအားတော့မှာတော့ကြောက်တယ်ဘာလို့လဲဆိုတော့မိသားစုနဲ့အချင်းပြန်ဖြုန်းရှင်တယ်အဲ့ဖြုန်းတယ်မဟုတ်ပါဘူးအဲ့ဖြတ်တန်းချက်တန်းချက်ဒီကောစကားလည်းပြောပြရတယ်အဲ့ဒါနဲ့ဖြတ်တန်းချက်ဟုတ်တယ်ဒီနောက်ပိုင်းကျတော့အဲ့လိုမျိုးကျရင်အရင်ရှားသွားရင်အဲ့လိုမျိုးမရှိတော့နည်းနည်းလေးစိတ်မကောင်းဖြစ်တာပေါ့နော်အထီးကျန်တာပေါ့ online အနေနဲ့ Christmas ဆိုရင်နှုတ်ဆက်ရတယ်အဲ့အဲ့လိုမျိုးလေးရှိပါတယ်အထီးကျန်အထီးကျန်အထီးကျန်တာပေါ့အထီးကျန်တာပါဆိုတော့ဒါကတော့ Christmas ပေါ့နော်အဲ့တော့ December ဆိုတော့ဒီစကားလေးကိုကြားလိုက်ပြီးဆိုစိတ်ထဲမှာဘယ်လိုလေးခံစားရလဲဒီဇင်ဘာဆိုရင်ကြသိမ်းထားတယ်ဟောအေးလို့လားအေးလို့လေအေးလို့လက်ဆောင်နေပေးရလို့ပဲကြသိမ်းထားတာငယ်လေးကပြောတယ်ဒီဇင်ဘာဆိုရင်ဘာဖြစ်လဲဆိုတော့ဟိုနောက်နှစ်လဲကူးတော့မှလေတလပဲကြံတော့တယ်ဆိုတော့အရင်တော့ကပါဒီနောက်ပိုင်းဆိုရင်နောက်နှစ်ရောက်ရင်ကြောက်တယ်အဲ့ဒါကြီးကြီးကြီးလာမြဲချလာအရင်ကြီးရတော့အရင်ကြီးလာအဲ့လိုမျိုးရရှိရတယ်ရှိတယ်ရတရားတရားဒီစမောင်တော့ပျော်ပါတယ်ဒါပေမဲ့ခရီးအရန်ထွက်တော့ပမန်းတာပေါ့နော်ခရီးကားကားကားတွေမစီးကျွန်တော်လင်းရင်နဲ့တော့လင်းရင်နဲ့ပဲသွားကျွန်တော်တော့ဟုတ်ကဲ့အခုဒီမှာရေးထားတယ်အများကြီးပဲဒီမှာပေါ့နော်မိုးစီးဆိုတဲ့ကားကအမေကက်စီကုတ်ငယ်လေးတဲ့ဟာတိတာကြီးတဲ့ဘယ်လိုတိပါဆိုလဲဆောင်မပေးချင်ဘူးလို့ပြောလိုက်တော့ဟိုကပြောပြီလေဟုတ်တယ်ဟုတ်တယ်သွားရောင်းရင်ဆိုတော့အများကြီးပဲဆိုးကျူတဲ့နေရာဆုံးလာရဲ့တဲ့ဒီတော့တယောက်လေးစီကပြောပြပါအောင်နော်တဲ့အများကြီးပဲချစ်စရာငယ်လေးတယ်မထုံနောက်ကျဲဆိုရက်အကောင်ကနေပြီးတော့အများကြီးပဲချစ်စရာနေသူလို့အေးအေးခဏခဏချစ်စရာခဏခဏချိန်နေတယ်ဘလို့ပေအောင်နေရမလဲချိန်ကနေလေလို့ဟိုလေ Christmas tree ပေါ့နော်အဲ့မှာပေါ့အယုတ်ကလေးကြီးချိန်ရတာလေအရန်ပြော့စရာကောင်းတယ်အဲ့ဒါလေးအိတ်ခန့်သားချက်လေးလေးပြောပြပါအောင်အဲ့ဒါလေးရအောင်ဘယ်လိုပြောငငယ်တော့အဲ့မှာ Christmas tree ဒီနေ့တောင်မှအဲ့မှာ Christmas tree ရောက်မလို့အောင်ပြေးသွားနေရအောင် Christmas tree ရောက်ပဲရောက်လို့မသိအဲ့ဒီတော့ဆိုနှစ်ကြာမှလောက်ဖြစ်အမပြပေးလိုက်လေအမလေးအမယူလား Christmas tree ရောက်ရင်မီးတွေပဲအတိုင်းဆင်တာမီးတွေကမီးတောင်မှဘယ်သူဆင်အကိုတွေဆင်တာလားမသိတကယ်အိမ်မှာမရှိတော့မတိလိုက်အဲ့ဒါအဲ့ဆက်တူကအများနဲ့ခီးထွက်နေရဆိုတော့အမငယ်လေးလည်းထွက်တာပဲဟိုအမငယ်လေးကအမငယ်လေးဆင်ဘူးလို့လားရှောက်ပြအိုးမနေ့ကဖြောင်းဖြောင်း decoration ကဆင်တော့လေးမအရင်ကအမအားလုံးပြောကြတယ်နေရလေအဲ့ငယ်လေး Christmas ဆိုရင်အရင်ဆင်ချင်တာအဲ့လို decoration လုပ်တာဆိုငယ်လေးကဖြားကြောင်းမှာ tree မှာလားဟုတ် tree မှာလေဟုတ်တယ်ဒါပေမဲ့ tree မှာငယ်လေးက double photo booth လို့မျိုးနေရပါဘောနော်အဲ car parking တစ်ခုလုံးယူလိုက်တယ်အော်အဲ့ဒါလားမနေ့ကဒီနေ့က double ရိုက်တယ်လေလာတယ်လာတယ်အဲဟုတ် decoration designer ကိုတွေ့ရှိအော်အဲ့လိုမျိုးဟို photo booth လို့မျိုးဟောင်းတယ်ဒါပေမဲ့ဒီရိုက်တဲ့အချိန်မှာရှုပ်ပွားနေတာပါအဲ့တော့ပြောပြီးခုတော့ရှုပ်ပွားမပြောသေးဘူးနော်ဟုတ်ပြီပြောနေဟုတ်ကဲအဲ့တော့ဒါChristmas အကြောင်းလေးလည်းပြောပြီးပြီဆိုတော့ကဲအက်စတာလေးဟောချင်းလေးတောင်းတဲ့ချင်းညတော့အများကြီးပဲပြီးတော့နှစ်ယောက်ပေါင်းပြီးတော့ချင်းလေးတစ်ပုဒ်ဆိုပြပါဦးနဲ့အများကြီးဆိုပြမယ်လို့ပြီးဆိုပြမယ်အခုကတေးဟိုကနေတက်ပါတယ်တေးနေတက်ပါတယ်သချင်းလေးပေါ့မကြတော့ဘူးတေးကင်ကထွက်ထားတယ်နည်းနည်းလေးကြာပြီပေါ့ငယ်လေးနဲ့ငယ်လေးနဲ့ဘင်းကြီးကငယ်လေးနဲ့ပေါ့မိတ်သွားလို့ပဲမကြသေးဘူးအခုတော့ကြာပါပြီနည်းနည်းလေးတော့ကြာပြီရမယ်ဟုတ်ကူရှိုင်းကူရှိုင်းဝင်ရေးဆက်ထားပါဘယ်နော်ဟုတ်ကဲ့ပါရှင်အချင်းလေးကဟိုဟာ TPP ရ arrangement လုပ်ပေးထားပါလို့ဟုတ်ကဲ့ပါ Music MTV ရဲ့မှာဆိုကြမယ်
မဆိုကြတော့ကိုကဆုံမကြနေရဆိုဆိုရဟုတ်ပါပြီရှင်အမလည်း like ဆိုလို့ရနော်ဟုတ်ကဲ့ရရပါပါလုပ်ပါလေ live ချက်ကြည့်နေရ break လေးဖြတ်ပြေးကုန်မဟုတ်အဲ့ဒါအဲ့လိုတော့မလုပ်တော့ဆက်ရနော် okay okay တရားထိပ်ပါပဲเอยาบามาไม่ปี่ส่งเดบลาณทีบัวก็มาลาเกเนนาเลยบาเดเมนชีเดปมางายดีเมเอยางาทัดตาเดอย่าๆปี้ปี้ส่งเด้ทุกชีอ้อมเมจีนับบาเด้เมนส่งเพชรชะกูงาละคันเด้บะมามะผิดเคจาดะโลเบ้ตะคามามะตีเกจาดะโลเนBane bimbane malachin bane nguyane nsuranga twaye bane nsuranga ye phyati mu le be asunge bane ne tate unkan baneto ba ma sai ma pu ne nen su ra nga ye phit di mu le be ne da ba de na le ba de men shi de ba ma nga ya ti meAyaya ngatatade Ayaya pipi zonde Tushi ome Jinapade Minson pyachaku ngalakande Bama mpike jadalube Taka mamatige jadalune Bime Malabane Bimbame Malajimbane Nguyame Nsuranga atwa yipane Nsuranga yipshati mule Behe Asimpye bade Nidate UnkambadeSuranga if you deem it late Need a bad day Day out day by day Need a bad day Hey yeah I'm new day in aကျန်နေတော့ချက်ပဲခဏပဲနေတတ်ပါတယ်တဲ့ကျင်တတ်ပါတယ်ကျင်တတ်ပါတယ်ကျင်တတ်ပါတယ်နေတတ်ပါတယ်နေတတ်ပါတယ်စင်ပြေပါတယ်လဲလဲလဲတော့ကဲအဲ့တော့ဒါတချင်းလေးဟာလေဒါဆုပ်ပြပြီးပြီးဆိုတာနှစ်ယောက်သား friendship အကြောင်းကိုလည်းပြောပြပေးအောင် sistership ပေါ့ sisterhood sisterhood ငငယ်လေးရယ်ပစ်ချီကွေးလေးတဲ့လေသူနော်ဟုတ်တယ်ဟာလေသူသူเนี่ยตุยได้มาดูได้ไอ้เนี่ยกระดงนี่เนี่ยพี่อาจารย์มาอูดูอะเดี๋ยวตูเอชเดอร์ดูเนี่ยเงินเดือนเนี่ยตีแล้วเลยเซลล์ซุนี่ต้องกล่าวบ่หมดหรอโอเคเนาะ
ကြော်ပြီးနေ3နှစ်လောက်ထဲရဆိုတော့ဟေးလေးတွေကခင်လာကြတာကြာပြီဟုတ်တယ်3နှစ်တောင်မကောက်ထင်တယ်မငငယ်လေးငငယ်လေးတွေတရားဟိုငငယ်လေးငငယ်လေးပဲမမကြီးတချင်းသွင်းတရားအမြင်လိုက်လာလေဟုတ်တယ်ငငယ်လေးငငယ်တော့ကအဲငငယ်လေးငငယ်တရားကြီးပြီဆိုအဲ့တော့ဒါတယောက်နဲ့တယောက်ပေါ့နော်ဒါအမှတ်တရတွေကဘယ်လိုမျိုးရှိလဲငငယ်တော့ကဆိုတော့ခင်လာကြတာဆိုတော့ငငယ်တော့အမှတ်တရလေးတွေဘာကြီးမှတ်မိခင်လေးတော့မမိလားခီးတော့မဟုတ်ခဏတည်းအဲ့ဆက်တွေးရလေငငယ်တော့ပြောရမယ်ပြောပြီပြောပြီအဟုတ်ပြီပြောပြီစကားများပြီးရမေးထူနေအရင်စကားပြရတယ်တကယ်စကားပြအဲ့ဒါငငယ်တော့ဆိုရင်ငငယ်တို့အများနဲ့တူတူအမ်ဖျားကြောင်းနေမှာတချင်းဆိုရယ်ဆိုရင်ကိုရဲတချင်းဆိုရတော့ဘီးနားမှာငငယ်လေးငငယ်လေးဒါဘာဖြစ်လို့ဒီလိုဖြစ်လာလဲအဲတကယ်လို့အေးဟုတ်တယ်အဲ့ဒါအဲ့လိုပဲအဲ့ဒါဘာဖြစ်လို့ဖြစ်လာလဲအဲ့ဒါကိုတက်ကတက်ကမေးအဲ့ကြောင့်ငငယ်တို့ထွက်ပြေးရရထွက်ပြေးလာအဲ့ချစ်ပါတယ်ချစ်တာပေါ့ကိုကိုကိုအဲ့လိုစကားများရဲ့လို့ထင်တာထင်တယ်ဟုတ်ထင်တယ်တနေ့ကနေတလိပြစ်ပြီးမှစကားများဒီတယောက်ပဲတွေ့ဘူးဟာဒီမှာတကယ်မတူဘဲဟုတ်လားဟုတ်ရှေ့ရှေ့ရှာနမဲတမဲတော့ခင်ဗျစကားများတော့အဲ့တော့ပြောပြပေးပါအမှတ်တရတွေခྱི་သွားတဲ့အမှတ်တရတွေဘာကြီးရှိလဲငငယ်တော့ခုနကပြောသွားသေးတယ်ခྱི་သွားတဲ့အမှတ်တရတွေလားတဲ့ငငယ်ကခྱི་သွားအဲ့လိုပဲဒီစကားလိုက်များတယ်အဲ့ဒါအဲ့လိုတွေ့ပြရကောင်းအောင်မှာဆိုလဲဘတ်စကားအကြီးသူတို့သွားတယ်တရားဒီမှာလားသူတရားตัวเกงตัวเกงเมียซ่อเนี่ยเดี๋ยวเกงไล่มั้ยมึงไงไอ้น่ะบลูผิดแล้วเนี่ยซ่อไอ้นี่มันซ่ออายุเปียอายุเปียเลยตัวถั่วเปียดีไล่มึงไงเลือดงงๆเลือดสรแล้วไอ้รอบที่ไม่แม่มีหรอกだแม้เตี่ยวๆเตี่ยวยังยิ้นนี่อ่ะแล้วตีเออแม่มีตลอดบอกมาเลยส่วนงงๆเลือดมันนิดตรงอ่ะล่ะมาเลเซียตู่ๆตัวอ่ะยังเปียวกองอ่ะเดี๋ยวพี่ซินเลยเปียวกองอ่ะเดี๋ยวเปียวไล่ก็น้าฉะเราไปทาไปเลยน้าลิฉะเราไปทาแล้วเปียวไล่မငယ်လေးတဲ့မငယ်လေးသာပြောရင်တော့တဲ့မငယ်လေးကိုလဲတဲ့အဲအဲ့လိုနဲ့တော့ပကောင်းပါလို့လဲပြောလေးနေတော့ခါမရှိဘူးကြီးတော့ပေါ့မရောင်းနေကြီးရအနောက်ကစကားဆက်အရင်အတိကျနေပြီအဲဒီလိုပါပဲအဲမလေးရှားသွားတော့ဆိုရင်အစ်တတွေးရင်ငယ်လေးရယ်ပြီးရင်အခြားဆိုရဲပါတယ်ပြီးငယ်လေးတို့ဘန်ငယ်လေးတို့ drums ဘန်သာရှိရအဲ့ထက်က drum တီးတဲ့ကောင်လေးတာပီတီးလေတာပီတီးလည်းပါတယ်အဲ့တော့ငယ်လေးတို့မောပတ်တယ်အရင် roller coaster စီးချင်တာနေ45မိနစ်လောက်လမ်းလျှောက်ရမှတနေနော်ကိုယ်နေအဝေးပူနေရအဲ့တော့ roller coaster စီးရနေရရောသူအရင်မမီတကယ်သူကစီးချင်တာသူတကယ်တမ်းကျတော့သူတို့နှစ်ယောက်ကစီးလို့ရတယ်ဒါပေမဲ့သူကစီးလို့မရအရင်ပူကြိုင်ကြိုင်တော့ကြိုင်စိတ်ဆိုးတော့ကြီးနေခဲ့မှာပဲဘာလေးပြောချင်လဲသူအခုမိသွားပြီစီးလို့ရပြီအခုတော့စီးလို့ရလို့နောက်တစ်နေ့နောက်နေ့ဒီနေ့လားနောက်နေ့ကြိုင်ထပ်သွားမယ်ဟုတ်တယ်အဲ့ဒါစီးလို့ရရင်နောက်လိုက်ဖို့ပဲနော်ဆိုဖြတ်တန်းခဲ့တဲ့ဒီနေ့ဘောမှာဆိုပြောစရာတွေကြီးပဲဟုတ်တယ်စိတ်ဆိုးစိတ်ကောက်ရတော့မရှိဘူးနော်ရှိပါဆိုပြောမှတော့ညီမအရင်နေလို့ပဲချစ်ကြတာဟုတ်တယ်ညီမလေးလေအရင်ချစ်ချင်တာအမမဆိုင်ဆရာပါအဲ့ကျတော့ငငယ်လေးကလေးငငယ်လေးတို့ရရင်းနေပြီးသားဆိုတော့အဲ့ဒါပဲပြောမလားဆိုမလားတွေပဲချစ်တာဆိုတော့ဒီဆိုရင်ပြောရအောင်ငငယ်လေးဆိုအခုသူမပြောကမ်းလို့ဒီမှာမပြောအောင်ဖြစ်နေဟုတ်ပြောလိုက်ပါပြောလိုက်ပြောတော့ဘူးလို့ချစ်နေရတယ်လို့ပြောလိုက်တော့နော်အဲပြောတော့ပါဘူးအခုချိန်မှာမကြည့်နေငိုနေပုံမှာပါလာတာဘူးငါနေလိုက်နေရမှာတွေ့ရညောင်းလားညောင်းလေနော်โอเคโอเคပါအဲ့တော့ပြောတော့ဒီအနုပညာလောကတွေကိုဘယ်ချိန်တွေကစပြီးတော့ဝင်ခဲ့တာလဲအနုပညာလို့ဘယ်ချိန်တွေကစပြီးအလုပ်ခဲ့တာလဲအားလေးလေးပြောပြပါအောင်ဆရာတို့အစိုးရအရင်ပြောမလားโอเคအဲ့စားအဲ့စားလေးစားလိုက်မယ်ဘယ်ချိန်ကစလို့ဘယ်ချိန်ကစဝင်ခဲ့လဲဆိုဟိုက2000အဲ့လောက်ပေါ့အဲ့တော့ပြိုင်ပွဲစပြိုင်တာဒီဒါပေမဲ့ဒီချင်းဆိုတာကျတော့ဟုတ်၃နှစ်အလောက်လောက်ထဲကတော့စဆူနေပြီဒါပေမဲ့တကယ်အနုပညာလောကတွေတကယ်ဝင်ဖြစ်သွားတာကျတော့အဲ့ပြိုင်ပွဲလေးမှာပေါ့ပြိုင်ပွဲပြိုင်ပြီးတော့မှနည်းနည်းသူများသိပါ2000အဲ့2000လောက်မှာပေါ့2000လောက်မှာစပြိုင်ပြီးတော့အမတချံတချင်းခွေလေးလည်းထွက်သွားတယ်တိတိလေးလीတိတိလေးတော့တိတိလေးလက်ကလေးဆွဲထားမှာလက်ကလေးဆွဲထားအဲ့အလေမကနေရလာရဲနေရยาไอ้กับเปลี่ยนชื่อยีจินโนยังคือมันกับเปลี่ยนนะไอ้ตัวตัวเนี่ยหึดไอ้อะไรไอ้งงๆตรงอ่ะไอ้หนูမျိုးหาวิดีโอเล่ดิบ่เนาะดิ MTV เล่เปลี่ยนจี้แล้วบลูคันซ่าเลยกุกๆจี้ไอ้คําว่าติติกูได้จี้อ่ะติยีจินน่ะแล้วติโหตะคาญาติตะชุดตะชินนี่มาส่วนตะชุด MTV มาส่วนตั้วอ่ะจูเปลี่ยนยีได้อะกงตั้วอ่ะแค่พี่ตั้วอ่ะจูไอ้เปียงงงๆว่าส่วนไอ้นี่ชายเนี่ยอะตุดูเว้ยติรู้เปลี่ยนน่ะส่วน2รอบลงอ่ะตะชินนี่ไปอะตุดูสู้เว้ยเปลี่ยนเว้ยตะชุดตะชินนี่มาส่วนอะตุดูเว้ยตั้วอ่ะจู2รอบลงตั้วเฮ้ยอ่ะแกไอ้สุดรู้อ่ะงงๆเล็กๆไงรู้ดิตีอ่ะตัวไอ้2000คนมาทําทีกระไรอ่ะโตตอสกาปี่มาโซโล่ลงอ่ะอึนปี่เนี่ยเนี่ยยอดไปตัวหัวปารามีปาเลยวะนะเปียวอ่ะเนี่ยโกละเนี่ยสกาซะเปียวเนี่ยดิโกละตะยอดสกาเนี่ยยอดไป
ကလည်းလေတလားလို့ဒီကိုကောင်းမောင်းလာတာသူပဲစကားဆဆပြောဒီမှာကောင်းမောင်းနေနောက်ကြနေပါလေဆိုဟုတ်လေဟုတ်လေဟုတ်လေခုနကသူသူ့ကိုပါတွားပြောဖုန်းနေလဲတွားပြာသူကကောင်းမောင်းတော့တိုင်းပြောရဲရအရှိမရောက်ဘယ်သူကလေမိပွားရကိုဝါနေသူကနိုင်နိုင်သူကမပွားဘူးဒီဝိုင်းနေနေလူဖြတ်တော့တော်လေးရကိုရဲရဒီတိုင်းလေးပဲကြည့်နေတော့တေးပါလို့တေးမျက်နှာကြောင့်ဟာရဲရရဲမျက်နှာကြီးမျိုးလေဆိုချက်သွားပါပဲလူဖြတ်သွားတဲ့အချိန်မှာအဲ့အဲ့ဒီကိုနှက်ကရဲရဒီ live chat ကိုကြည့်နေရအောင်တော့ဖန်တော့နော်တော့ဖန်တော့ဖန်ဆိုငယ်လေးလည်းပြောပြပါဦးဒီပြာလောကရဲ့စာပြီးဝင်ရဲ့အကြောင်းလေးအငယ်လေးကတော့ငယ်လေးတို့တွေကဘလို့ဒီအတိုင်းဝိုင်းနေမှာပဲဆိုတော့ငယ်ငယ်လေးကတည်းကဖျားเจ้าမှာအဲ့လိုမျိုးတချင်းဆဆူခဲ့တယ်အဲ့ဒါအနေပဲဖျားเจ้าမှာပဲအဲ့အချင်းဖြစ်သွားပါဘောနော်အဲပမာ official ဆိုပြစ်လဲဆိုတော့အဲ့ဘိုးဆိုးပွဲမှုရဲ့အဲ့အချင်းကဆိုအဲ့အနေ official ဖြစ်တာပါဖြစ်စီရလဲဒီကနော်သူကြီးကချစ်ဖို့ဆိုတာလေဗျာအဲ့တော့တယောက်ကိုတယောက်ဘလို့မျိုးလေးမြင်လဲအားလေးလည်းနေပြောပေးရောအစ်တဲ့ဘယ်လိုမြင်လဲတချင်းဆိုရင်အဲအတီပြောပြီနော်မဆရနေတော့မဆရတော့မဆရရီပဲရီပဲမဆရအစ်တဲ့တွေကသူကငငယ်လေးကတည်းကငယ်လေးဆိုရင်သူ့အမှန်တိုင်းပြောတော့ပါရမီပါလွန်ခဲ့တဲ့အာနှစ်နှစ်သုံးနှစ်တော့ကသူ့ကိုမေးရတယ်အစ်တဲ့တွေကနေ vibration ဘယ်လိုလုပ်လဲငယ်လေး vibration မလုပ်တော့အဲ့နဲ့အစ်တဲ့တွေကအော်လောတော့မေးရပါတော့မသိဘူးလေဒါဒီတိုင်းမဲဆိုတတ်တာလေတော်ပါရမီကိုပါခဲ့ရပါတော့ပါရမီအဲ့ဒါဘယ်ရအောင်လဲငယ်လေးဆိုရင်ဝိတ်ချရတယ်ဒီမတုံဆက်လေးဒီပေါ်မှာတက်တက်ပြီးတော့အာလောရအခုတော့သိမပြတ်သားချင်သူ SD ရနီးသစ်တွေပါတော့ဟုတ်တယ်သူပါရမီပါပြီးသားပါတော့အဲ့လိုမျိုးအာငငယ်တည်းတည်းကျတော့8 vibration များနေလို့ပြန်လျှော့อ่ะပြန်လျှော့ရေးလေးကလေးအဲ့ဟိုမဖြူကျော်သေးတဲ့ချင်းဆိုတာများတော့အဲ့အဲ့ဒါကြောင့်အဲ့လိုမျိုး vibration vibration အရင်များလို့အခုဆိုရင်တော့အရင်ကောင်းတယ်အဲပြီးတူတရှင်းဆိုရင်လည်းကောင်းနေတဲ့ရဲ့ဘယ်လိုပြောလဲအဲဒဲဆွဲအဲဒဲဆွဲလေးပါနော်ဟုတ်တယ်ပြောပြရနော် तू ကပြီးမဆွဲဘူးပါဆောင် तू တော်တယ်အဖက်ဖက်မှာတော်တယ် MTV ပဲရိုက်မလားအရှက်မရှိဘူးဟာမင်းပြောချင်တာလည်းမဟုတ်ဘူးညနေဘာမှမဟုတ်စောနေတယ်ပြင်းပြင်းနဲ့ပြင်းပြင်းနဲ့ပြင်းပြင်းနဲ့မရှက်ချက်ဘူးမရှက်တော့ဟုတ်တယ်အာ sorry နော်အရှက်မရှိဘူးအဲ့လိုပြောချင်တာပေါ့အဲ့လိုရဲတယ်ပေါ့နော်အဲ့လိုမျိုးတေးဥဆောင်နိုင်နေအဲ့လိုပြောချင်တာမပြောပြရနော်ဟုတ်ငယ်လေးကအဲ့လိုမျိုးအဲ့တော့ပြောပြပါအောင်ဒါငယ်လေးဆိုတာတေးဥဆောင်ထားတယ်သူရဲ့ music video လေးတေးဥဆောင်ထားတယ်ပေါ့နော်အားလေးနဲ့ရှိတယ်ပြောပြပါမငယ်လေးမိတ်ကတည်းကများတယ်တဲ့ငယ်လေးကငယ်လေးငူရတယ်ပြင်ပြင်းတယ်ဟုတ်တယ်လေတကယ်ခံစားရတာမလားညရင်အတကုန်ညထုံးတေးမောတေးမမေးမောเอ๊ะก็ได้ไปแล้วนี่ก็ดูมาเปลี่ยนเนาะตัวเราปาญองเนาะเนี่ยปาญองอ่ะมอร์เออหมอเปลี่ยนเลยดาปริศน์ที่ไปได้คอมเมนต์เลยเนี่ยแล้วผัดอย่างเออเอลิสเมทรีဆိုလို့ရှင်ဒါချစ်တာနှစ်ယောက်စလုံးကိုချစ်တယ်အများကြီးပဲနှစ်ယောက်လုံးနဲ့ကရင်လူမျိုးလားတဲ့ဟုတ်ပါတယ်ကရင်ပါပဲကရင်တော့မေးထားတာအော်သူကဖိလစ်ပင်းကရောတယ်မဖိလစ်ပင်းလားဆက်တာဘာလဲလည်းမသိဘူးနိုင်ငံကြီးပါတယ်ဟုတ်ကဲ့ပါအများကြီးပဲချစ်တယ်ဆိုရဲအကြောင်းပြောထားပြီးတော့ Esther Dewey ဆိုရဲနာမည်ကနာမည်အရင်လားအဲ့လိုမေးထားနာမည်အရင်မှာမွေးကလေးအဲ့နာမည်ပါဟုတ်ကဲ့ပါအဲ့တော့ဒါအချင်းလေးနှစ်ယောက်တွဲလေးတစ်ပုတ်လားဟုတ်တယ်ပါသချင်းလေးဆိုပြမယ်ပရိသတ်တွေကနှစ်ယောက်တွဲလေးကိုနားထောင်ကျင်နေကြတယ်နှစ်ယောက်တွဲကတော့နှစ်တက်တွက်ပေါ့နှစ်တက်တွက်ဆူတောင်းပေးရတဲ့ချင်းလေးဆိုကြမှာအဲချင်းကောင်းစရာမတည်ဘူးလေဟာငယ်လေးပဲပြောပြောဒါတန်ဆင်းပဲတည်ရအော်တန်ဆင်းကြီးနှစ်ယောက်လုံးလို့ရှိရင်ချင်းတစ်ပုတ်ဖြစ်ပြီဘာရည်ရောင်းနေနည်းလေးချင်းကောင်းနေကိုကကိုပေးလိုက်အောင်အဲဒါလားချင်းကောင်းတယ်ဘယ်လိုပဲငယ်လေးတို့ကတချင်းကောင်းဆိုမသိပေမဲ့ဘောနော်သူကသူပြောနေတာအဲ့တောင်းပေးပေါ့ဆူတောင်းပေးပေါ့အော်မပြောနော်အဲ့ဆိုဟွာငင်းကျန်းသောနှစ်ဖြစ်ပါစေအေးအဲ့လိုမျိုးလေးပဲပေါ့နော်ဒီကောင်းတယ်အဲ့လိုမျိုးလေးပဲအကီ F နော်တေရိုဒီချင်းလေးကိုမကြခင်မမတိုက်လိုက်ကြပါလို့ဟုတ်နော်ရောအရင်ဆိုပြချင်လို့ဆိုပြချင်လို့ဟုတ်အကြခင်အချိန်တွေတိတ်မကြသေးဘူးတိတ်မကြသေးခင်ခုနလုံးအောင်ပါလာမဲ့နှစ်မှာပေါ့နော်အနှွေးထွေးမှုနဲ့ပျော်ရွှင်ခြင်းတွေပိုင်ဆိုင်နိုင်ပါစေလို့အဲ့လိုမျိုးစုမကောင်းတောင်းပေးတဲ့ခြင်းတွေပါနားဆင်ပေးပါမြင်မသိရတဲ့ခြင်းကိုအ
ချင်တာမူအောင်မကြည်ပြင်းရဲ့ချိန်များတခင်ဖြာမြတ်တာလုံစွာနဲ့ရှာရစာစရာနေစရာတွေအကောင်းဆုံးဖြစ်စေခဲ့အတမွေလောက်ရောမကပြေရှင်နေနေရတဲ့တွေတိုင်းပြောပြီးတော့ဒါအခုလက်ရှိဘောနော်အနုပညာရှင်ရှာမှုဘာတွေရှိလဲဘာတွေလုပ်နေလဲအားလေးပြောပြပါအောင်ပရိသတ်တွေကလည်းမေးနေကြတယ်လက်ရှိဒီအနုပညာလှူရှာမှုကတော့ဒီဒီနောက်လာတွေကြာရင်လည်းဒီခီးထွက်ဖို့ရှိတယ်ပြီးခီးကတော့ဒီဒီဒီမှာ ਨੇ travel blogger ပဲလုပ်ပါတော့လားဆိုတော့ဒီ blogger လောက်အောင်မာတကယ်ဆိုပြီးတော့ဟိုကချုပ်ပေါ်မမီမီကရဲ့ show မှာနောက်လာမှာ17ရက်နေ့မှာလာမယ်မမီမီက show မှာလည်းဒီကျန်ရစ်တချင်းလေးနဲ့ပေါ့ live အကလေးနဲ့အေးအကလေးကတွေ့ရတော့ပါ17ရက်နေ့မှာပါလို့ဟုတ်ကဲ့ပါအဲ့ဒီမှာလည်းအဲ့ရရှိပါတယ်ပြီးချားတော့ချားတော့ခီးထွက်ဖို့တွေပေါ့တချင်းလိုက်ဆိုအဲ့ဒါတွေပဲတချင်းအစ်စ်လေးညွှန်နေရပြည်သက်တွေကြတော့ဟုတ်တချင်းအစ်စ်လေးညွှန်နေပြည်သက်တွေ album ကလည်းလုံနေပါရဲ့ထပ်ထပ်ပါမယ်လို့တတီပြောတော့ကျော်လာလာမယ်လာမယ်တတီဆိုတော့ပပောက်ကိုပြောတာအော်ဟုတ်ပြီတတီလို့ငယ်လေးဒီကနေပြီးတော့ပဲပြောလိုက်ပါတော့တခါရဲပဲပြောနေရောလုံးပြောပြောငယ်လေးလည်းပြောရမှာပပောက်အဲ့တော့ငယ်လေးရဲ့အမှုပညာလှူရှာမှုဆိုရင်လေကြာတူနေရတော့နေငါလည်းကီးသွားပြီးမှအဲ့မမီကဲပွဲမှာရှိတယ်ဟုတ်လားတွေ့မယ်ဩစုမှာပဲပေါ့မမီကဲပွဲမှာအေးတီးဆိုဩတီးဆိုဩဒါမဆုံးလားတရားဆိုပွဲမှာတရားတွေ့ရမှာပေါ့တရားပဲနေလိုက်တွေ့ရတာစိတ်ညစ်တယ်မတွေ့ကျင်မှာအဆုံးတွေ့ကျင်မှာဟုတ်ကဲ့ဆိုတော့ညပြောပေးပါဦးဟုတ်ကဲ့အနည်းပညာလှူရှာမှုကြောင့်လေလက်ရှိအနည်းပညာလှူရှာမှုကလွန်ခဲ့တဲ့နှစ်နှစ်ကအတိုင်းပဲအခွေလုံးနေပါတယ် MCO ကြောက်တယ်တိရစ္ဆာန်လေးတိုင်းဘာလုပ်လဲလို့မင်းအဲဒီခါတော့မေးပြီးသွားရင်အခွေကြောင့်မမေးတော့ဘူးနော်တဲ့မမေးနဲ့ကျေးဇူးတင်တယ်မထွက်လာဘူးအခွေကအချင်းတွေသာပြီးသွားတယ်အပြီးတော့ဆိုတော့ကုပိုင်းကပြီးသွားရည်ဒါပေမဲ့ဟိုပြောရမယ်ဆိုရင်တော့ပပောက်ကပဲပုံချောင်းမှာပေါ့နော်သူကနောက်ဆုံး mixer and mastering ဆိုတော့သူ့အပိုင်းမှာပဲဆရာချက်ပြောနေပြီမပြီးဘူးဖြစ်နေတာဘယ်လိုလုပ်ရမလဲလည်းမသိပပောက်ကတွန်းတော့လဲတော့ရံဖြစ်ရောအဲရံဖြစ်ရင်အမှပို့ပြီးမှဝေးတယ်ဆိုတော့သူ့လည်းဖုန်းနဲ့ line ဒီဘယ်တော့ရောက်မလဲဘယ်တော့ရောက်မလဲအဲ့သူချော့ပြီးမှပဲအဲအပြော့ဆွဲလေးနဲ့ပြန်ဆွဲမယ်လို့ငယ်လေးလှုပ်ထားပါဘာလို့လဲဆိုတော့ငယ်လေးအဲ့ကောင်ပြောနေရချက်ပြောနေတယ်ပြန်ရောက်ရင်တော့မငယ်လေးပြောတော့ဆိုရမယ်ရတယ်မန္တလေးမှာသူကကိစ္စမရှိဘူးဒီဖုန်းဆက်တော့မယ်နောက်ချက်ကိုဖုန်းဆက်တော့ဟုတ်အာငယ်လေးကငယ်လေးအခုရောလုံးဝကျင်းသိပေါ့မထွက်လို့မရဘူးပပနော်ဘာလို့လဲဆိုတော့ February ငယ်လေး
February 20ကျရင်အငယ်လေးဒုတိယ album ထွက်မယ်လို့ငယ်လေးကိုပပထွက်လို့အကောင်းဆုံးအဲ့အချိန်မှာထွက်လို့ပြောခဲ့တဲ့အတွက်အဲ့နေ့ထွက်မယ်နော်။ဘာလို့လဲဆိုရင်အရင်နှစ်တုန်းက November 5ရက်နေ့မှာငယ်လေးထွက်မလို့မထွက်နဲ့တဲ့ February အရင်လမဟုတ်ပါဒီနှစ်ပေါ့ဒီနှစ်ဟုတ် November 5ရက်နေ့ထွက်မယ်ဆိုတော့မထွက်နဲ့တဲ့ February 20ထွက်တယ်ဘာလို့ဆိုတော့နှစ်လပိုင်းဖြစ်တယ်2020လည်းဖြစ်တယ်ပြီးရင်ငယ်လေးရဲ့ album နာမည်ကလည်း20ဆိုတော့အသက်20ပြည့်တဲ့အထိမ်းအနေနဲ့20လို့ပေးထားတော့အဲ့ဒါသူကအကြံပေးတာငယ်လေးအမှထွက်လို့ပြောတဲ့အတွက်အမှထွက်မယ်နော်အခုတခါလေးကြီးညာပြီးသွားပြီအဲ့ငယ်လေးတစ်ချိန်ထွက်မယ်ဆိုတာကြီးညာပြီးပြီဆက်ချစ်ပေါ်ပဲမူတည်တော့တယ်အဲ့လုံးဝထွက်မှချင်းသေးတယ်ငယ်လေးအပိုင်းအလုံးပြီးပြီအဲ့ design ပိုင်းဆွဲရတယ်ပိုင်းအလုံးကောအလုံးဆွဲပြီးသွားရင်အဲ့သူ CD master လေးပဲပေးရင်ရပြီပေါ့နော်အဲ့တချင်းတွေလည်းအများကြီးပဲအမှန်တမ်းပြောရင်အပုပ်20လောက်ရှိတယ်အဲ့ထဲကဟိုကပြန်ပယ်ရမှာပေါ့နော် single အနေနဲ့ထွက်သွားတဲ့ဟာလေးကိုတော့ငယ်လေးပြန်ဖယ်လိုက်မယ်အဲ့လာတော့မှအများကြီးကြံသေးရဲ့ပပမဆွဲရရတာပေါ့နော်တ냐တပုတ်ဆွဲရင်တော့ပြီးပါတယ်ပပရဲ့အဲ့လိုတကယ်ပြောရင်တ냐တပုတ်လည်းဆွဲပြီးပြီးတယ်ပြီးတယ်တရားနားလည်းပြေးလိုက်ပါမယ်လို့ဟုတ်တယ်အလုပ်များတယ်အကြာကြီးရှိပြီအဲ့အော်ပပနောက်ဆုံးအစလေးနားလည်းပြေးလိုက်ပါငယ်လေးတော့မှမပြီးသေးဘူးနားလည်းပါတယ်မင်းဆိုနေပါလေဟဲ့တဲ့အဲ့လိုပေါ့နော်အဲ့ဒါမှပပကိုလည်းအပြစ်မပြောချင်ပါဘူး तू ကလည်းဒီ mixing ရတစ်ဖက်လို့ရတယ်ပြန်ပါချင်းချင်း mixing ရတစ်ဖက် तू ခီးသွားရတာလည်းတစ်ဖက်ဆိုတော့လေပြန်ချော့တာပြန်ချော့ပပငယ်လေးကိုဒီလိုမျိုးတော့ချော့ပေးပါတယ်ငါခီးသွားနေဟိုခီးသွားနေနဲ့ဟို portable ယူသွားတာ mixing ဆွဲမယ်တော့ဆိုတော့ငါလည်းလက်မခံ no လို့ဒီအလေးပဲ post studio မှာဆွဲတာလို့ပူကောင်းတယ်လို့ဒီမှာအဲ့လိုမျိုးလုပ်ချင်တာဟုတ်အဲ့ကြောင့်အဲဒါမဲ့ဒီခါတော့ date လုံးဝจริงๆป่ะลงว่า sure นะแต่คราวเราไปเฉยแต่คราวนี้เราจะจริงๆจริงๆโอเคจริงๆโอเคปิดจิวเลยไงนี่จ่อญาบาร์ได้ไงนี่อัปเปไปบ่าวเนาะ20ရက်นี่ February 20ရက်นี่ทั่วไม่หาโอเคป่ะรู้เลยดิ Facebook มาตุ่ยเลยป่าวเนาะวิดีโออโตเลดิเสียชื่อก็ยังซ่าเลยแน่นๆว้าไอ้อะไรเปล่าตะเกียงแน่นๆอ่ะโอเคยีอ่ะเออแน่นๆอ่ะป้าอะเต็นนูเลยเนาะไอ้ลูกเนี่ยไงเนี่ยไอ้ลูกเนี่ยเว้ยช่องย้ายล่ะวิดีโอส่วนอเมริกันโหเบ็ดยอกๆป่ะเนาะวิดีโอคลิปนี่อเมริกันย้ายในเฉยมาไอเดียย้ายอ่ะป้าโอ้ซ่าได้ในเฉยมาตัวยังแน่นเนาะตูแล่นบ่ได้โอ้เฮ้ยไอ้เปียวป่ะมาไงนี่ติโอโหตะคราวอ่ะปู่ปูราซัวအေးတတတင်းငယ်ရောပုံစံပပစကားပြောနေတဲ့အချိန်တိုင်းငယ်လေးဖုန်းအမြဲရှိရင်သူရမ်းကြောက်ဘာလို့ဆိုငယ်လေးကဖုန်းလေးမတိမတားနဲ့ထုတ်ရပဲအဲ့လိုအမြဲရိုက်တာပေါ့နော်အဲ့တော့ဆိုပပဆိုပြအစတွေးအဲ့ငယ်ငယ်တော့တချင်းဆိုတဲ့ဟာတက်လာတော့ပပဆိုပြအဲ့နေရလူတိုင်းမလူတိုင်းသူတပည့်စားနေနေတော့တကူကဆိုရအဲ့ငယ်လေးအစတွေးကိုပို့နေတယ်ဆိုတော့ဗီဒီယိုမှာအဲ့တင်တော့သူတပည့်စားနေနေတော့ဆိုရလားလို့ဟုတ်တယ်ဟိုတနေ့ကကြိတ်လိုက်တာကြိတ်လိုက်တော့လေဘာလို့နေရလဲဆိုလမ်းလို့ခေါင်းကဟိုကမိထားအောင်စိတ်ဆိတ်ရဆိုးရဲစိတ်ဆိုးတာသူစိတ်ဆိုးတယ်အဲ့လိုမျိုးဆိုစိတ်ဆိုးရလားပြန်ပြီးတော့ဘာပြောရောဆိုးတယ်ဆိုးတယ်ပြောတယ်ဆိုးတယ်ဆိုးတယ်လို့ပြန်ပြောတယ်ဆိုတော့အခန်းထဲကထွက်လာတဲ့အချိန်မှာလမ်းပြီးစားရလေဗီဒီယိုကအများကြီးတွေ့ရပေါ့နော်ဟုတ်အဲ့လိုစားရကြိုက်တယ်ဒါမဲ့နောက်ပိုင်းကျတော့ပပငယ်လေးကိုပြန်စားတယ်သူစီမှာနှစ်ခုလောက်ရှိရငယ်လေးအရင်လမ်းပြီးမှဖုန်းထဲမှာပြုတ်ကြတာဟဲ့သူကငားရတဲ့ PDF page ကနေတင်မာတော့တဲ့အရင်လမ်းကသူ့ကိုနောက်မတင်ရတော့ဆိုတော့ဒါတားဖားနေအောင်တော့တယောက်ကိုတယောက်ဘလို့လမ်းပြီးတော့ဗီဒီယိုရဲ့တဲ့ဒီလေဒါလည်းဟုတ်ကဲ့အခုနာတက်လာတဲ့ဒီ comment တွေတွေ့ရပေါ့နော်ဒါ Esther လေးငငယ်တော့ဆိုခဲ့တဲ့တချင်းနေရမှာတဲ့အမှတ်ရချင်းလေးဆိုပြပေးပါလားတပုတ်လောက်ပေါ့နော်နည်းနည်းပေါ့အဲ့တော့ချစ်ဧည့်တဲ့ချင်းကိုလည်းတောင်းနေကြတယ်ဒါ Esther ကိုချစ်ဧည့်တဲ့ဆိုချင်းလေးလည်းတောင်းနေကြချစ်ဧည့်တဲ့ချစ်ဧည့်တဲ့ကငငယ်လေးလားငငယ်လေးမိုက်ဆိုတော့မိုက်ဧည့်တဲ့ချင်းလေးရောလေချစ်ဧည့်တဲ့ဟုတ်မလားဟုတ်ကဲ့ဘာလဲချင်းကဆိုချစ်ဧည့်တဲ့လည်းတောင်းထားတယ်ရွှေကြီးတွေတားလိုက်လေရလာမရောမရောကြောင့်ငယ်လေးနည်းနည်းလောက်အဲ့ဒီဆိုပြီးတော့တပိုက်လောက်ဖြစ်ဖြစ်ပေါ့နော်ဟုတ်တပိုက်လောက်ဖြစ်ဖြစ်ပြီးတော့ Esther လည်းငငယ်တော့ကဟိုပြန်မဲဝင်ခဲ့တဲ့တချင်းလေးတွေကနည်းနည်းလေးပေါ့တပိုက်လောက်ပဲဖြစ်ဖြစ်နည်းနည်းလောက်တပိုက်လောက်ပဲဖြစ်ပရိသတ်တွေကတောင်းနေရမယ်အပြည့်ပဲဖြစ်ဖြစ်ပေါ့စဉ်းစားနေမှာစဉ်းစားနေအော်ရပြီလား Okay ဆိုလိုက်ရအောင်မင်းကြီးရပြီမိုင်းရပြီမိုင်းဘာအချက်ပါလဲမိုင်းချင်းကဆိုရွှေကြီးတွေတားတိုင်းလေအေးကောင်းတွေလာတတ်တဲ့အစွဲတွေနဲ့
chis adorede me le raya kede la kima tu pio lui galuelo bama le you kebene kondanda ပြန်စဉ်းစားနေရအော်ထပ်ဆိုပြရမလားချေပြန်ဆိုပြပြောကျွန်တော်ကတော့အချိန်ဦးနေနေဆိုရဆန်တာစဉ်းစားနေတော့နောက်ဝင်နောက်ထပ်ဆိုပြပြောအဲ့တော့ငငယ်တော့ပြန်မဝင်ခဲ့တဲ့အချိန်လေးပေါ့အဲ့ဒါငငယ်ဒီပိုင်းလာဝယ်ပြပြပေါ့မပြူအချိန်ပဲပြပြပေါ့ပြန်မဝင်ခဲ့တဲ့အချိန်လေးအမကတော့ဒီပဲပေါ့တကယ်တကယ်ပြောအဲ့တော့မကျင့်တာတော့ဘာဖြစ်မလဲပြန်ဒီတိုင်းလေးပဲဆိုနေလေဆိုပြပေါ့အကု
သူထွက်လာမလားမသိဘူးတကယ်လေးချင်းဆိုတာအရင်ကောင်းတယ်လို့ကြာရေးထားတယ်အများကြီးပဲ thank you ပါဟိုငညာဒီစားပြိုင်နေတဲ့ချင်းလေးပဲဆိုလိုက်လက်ကလေးဆွဲခါလာလက်ကလေးဆွဲတာအဲ့ဒါအရင်တော့ကြာနေအဲ့တဲ့ချင်းကိုတိုက်တဲ့နေ့တချင်းလေးအဲ့တဲ့နေ့တချင်းအေးပါလေအချစ်များလက်ဆောင်ဆိုတဲ့ချင်းလေးနဲ့ဆိုကြည့်အောင်မယ်ဆိုကြည့်လိုက်မယ်နော်အကြောင်းမကြောင်းပေါ့ညီညီမခေးချင်းဆိုတော့မယ်Pejuli ne chibi bejinde go atego mento ko yechimya lesa na na bua dwiti mentesa you dwale amnyere lesa nime lesa ya bi amdi ရပါပြီ။ရလာရလာ။အကြောင်းကောင်းတယ်။ရှင်းမကြားတော့မရသေးဘူးလေ။ဟုတ်ကဲ့ပါ။ကျေးဇူးအများကြီးတင်ပါတယ်။အချိန်လည်းအများကြီးဆိုပြီးအဲ့တော့ပရိသတ်တွေကိုနှစ်သိအစုတောင်းစကားလေးလည်းပြောပြပါအောင်ရှင်။အော်ငယ်လေးပြောပါလား။ကြည့်ဦးစားပြရအောင်။အဲသူစဉ်းစားချင်တော့မဟုတ်ဘူး။ဒီတိကုန်ကြီး။အချိန်နှစ်သိစုတောင်းဆိုရင်တော့ကဒီလိုပါပဲ။အိုင်းငယ်လေးတွေပေါ့နော်ကိုကြီးအဲ့တော့ငယ်လေးတွေအရင်နဲ့မပြောတော့ကိုကြီးကျမ်းမာခြင်းစိတ်ကျမ်းမာခြင်းစိတ်စိတ်ကျမ်းမာခြင်းအဲ့ဒါတွေအပြင်ပေါ့နော်ကိုကြီးပြောတော့ဒီတည်းစကားလုံးယူပါဘုသောလည်းအဲ့ဒါပြောနေကြတော့ကိုကြီးကျမ်းမာခြင်းနဲ့စိတ်ကြီးချမ်းသာခြင်းအပြင်ကိုချစ်သူခင်သူကိုရဲ့မောင်နှမမိသားစုအတိုင်းဝိုင်းချစ်သူကြီးသားအားလုံးနဲ့သူတကွာပျော်နိုင်ကြပါစေလို့အာဒီနှစ်မှာဆိုးခဲသမျှတွေနောက်နှစ်မှာကောင်းပါစေလို့ကုကုကိုပြောရနော်အစပါအာဘာလို့လဲဆိုတော့နှစ်သက်လည်းရောက်တော့မယ်ငယ်လေးတွေတဖြည်းဖြည်းလည်းအသက်ကြီးလာပြီနော်အာဆိုတော့အာရှိတဲ့အချိန်လေးမှာဟိုတန်ဖိုးရှိအောင်အဲဒါကုကုကိုပြောနေရနော်ဘာလို့လဲရိုက်ပေါက်ချင်းဖြစ်နေမှာဆိုတော့အာပရိသတ်ရေဆိုတော့ဘယ်နေရလဲကုကုကိုပရိသတ်ကြီးပျော်ရွှင်မှုတွေအများကြီးနဲ့ပြည့်ဝနေပါစေလို့အာဟိုအသေးမကွဲကြပါစေနဲ့လို့ပျော်ရွှင်မှုတွေနဲ့ပဲအဲနောက်နှစ်တက်ကနေစရပါနောက်နှစ်ဟောင်းထီပေါ့နော်ဒါမဲ့နှစ်ပေါင်းများစွာတိုင်အောင်အများများတော့အဲပျော်ရွှင်ပါစေလို့ဝင်ငယ်လေးပြောရှင်ပါတယ်ဟိုငယ်လေးကအစိုးရမတည့်ရတဲ့တောင်းပါမယ်ငယ်လေးဆိုလို့ရှင်တာအားလုံးကောင်းနေဖြစ်ပါစေလို့ပြောချင်ပါတယ်ဟုတ်ကဲ့စဉ်းစားမရပြီထင်တယ်ညီမလေးအကြွတွေးလဲရတိလို့ပါအောင်ကြောက်မနော်ပြောပါရှင်အမ်ဒီနောက်လာမဲ့နှစ်သက်2020မှာအဲတဲ့ချစ်တဲ့ပရိသတ်ကြီးအားလုံးကဒီ season MCO ကြည့်ရှုနေပရိသတ်ကြီးအားလုံးကိုပြပရှုရှုနဲ့ဖြတ်တန်းနိုင်ကြပါစေလို့ပြီးတော့ဒီ season ကြည့်နေမဲ့တိတိငယ်ချင်းတွေပြောနေအရန်ဇေဘန်ခင်းနေရတယ်လဲ
ဈေးရောင်းထွက်သွားပါစေဈေးပဲကြည့်တဲ့ငယ်ချင်းတွေလည်းရောင်းထွက်သွားပါစေလို့ပြောချင်ပါတယ်အဲပြီးတော့ကျွန်တော်အခက်ခဲတွေအားလုံးလည်းကြောဖြစ်နိုင်ပါစေလို့ဆုတောင်းပေးပါတယ်ဟာမိုက်ရနော်ငယ်လေးတက်တော့ smooth ဖြစ်လာတော့လို့အဲ့လေပြပြီးစဉ်းစားနေနေငယ်လေးချင်းဟိုသူပြောချင်တာရှိတယ်ဒါပေမဲ့ပြောလေပြပြီးလေတော်ပြီကဲအဲ့ပရိသတ်တွေရောနှုတ်ဆက်ကြပါမယ်ရှင်မလို့ဆက်လို့မရဘူးလားမလို့ဆက်တင်နေပြီလားဆက်တာပါမဟုတ်ဘူးလေမလို့ဆက်ဘူးလေဟုတ်တယ်ဒီကြောတော့ထိနေတင်နေဖိုင်တာမဟုတ်ဘူးအာပရိသတ်ကြီးများအားလုံးဒီစီစဉ်ကိုပေါ့နော်ဟိုအကြာကြီးကြီးရှုပေးရတော့လေကျေးဇူးတင်တယ်ခုနတော့မှရောက်တယ်ဆိုပေမဲ့လေကြည့်တယ်ဆိုပေမဲ့လေကြည့်တာကိုပဲငယ်လေးကကျေးဇူးအများကြီးတင်ပါတယ်အာငယ်လေးတို့ကိုလည်းအားပေးအခုချိန်ထိပေါ့နော်အစင်မပြတ်အားပေးတဲ့သူတွေရှိတယ်အရန်နဲ့တကယ်စိတ်ထဲကကျေးဇူးတင်တယ်ဘာလို့လဲဆိုတော့ငယ်တို့တစ်ခါစိတ်တက်ကြရတဲ့အချိန်ဒီမှာလို့အားပေးမှုတွေကငယ်တို့တို့အတွက်အင်အားတကယ်ဖြစ်ပါတယ်လို့ငယ်လေးလည်းအမှုပညာရာတွေကိုဒီထက်ပုံမှုပြီးမှပေါ့နော်ဟိုစိတ်စိတ်လေးသွားချင်ပါတယ်ဘာလို့လဲဆိုတော့အခုကတစ်ခုထွက်ပြီးသွားရင် gap အကြိုင်နေမှာတစ်ခုထပ်ထွက်လာအဲ့လိုမျိုးများများတယ်အဲ့လိုမျိုးတွေလည်းလာမယ့်နှစ်သက်မှာမရှိစေရပါဘူးဟုတ်တယ်မရှိစေရပါဘူးလို့ငယ်လေးပြောချင်ပါတယ်အဟောကျေးဇူးများတင်ပါတယ်ငယ်လေးတွေနောက်လည်းပြန်ဆုံချင်ပါသေးတယ်ကျေးဇူးတင်ပါတယ်ညာလေးနှုတ်ဆက်ပေးပါဦးပရိသတ်ဒီလဲအခုကတော့အဲတခွေတလေးမငယ်လေးအတူတူပဲပေါ့လုံနေတော့အဲလုံနေပါတယ်လို့အဲလုံနေထွက်လာမယ်ဆိုထွက်လာတော့မယ်ဆိုရင်လည်းအားပေးပါလို့ဒီပရိသတ်ကြီးကိုလည်းပြောချင်ပါတယ်အဲပြီးတော့လည်းအဲလိုပြောမယ်ပရိသတ်ကြီးကိုနော်အာတခုလာမဲ့ပွဲလေးတွေလည်းအဲ့လိုဒီ fan page မှာလည်းပြောပေးရပေါ့တခါကြာရင်ပွဲရှိရဆိုလည်းပြောပေးပါလာပြီးတော့အားပေးပါလို့ပြောချင်ပါတယ်အပြစ်သက်ကြီးအားလုံးလည်းဆက်ပြီးအားပေးပါအောင်လို့ပြောပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ် MC ကိုလည်းအာကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါရှင် MC live chat စီစဉ်ကနေပြီးတော့ဒါ comment တွေလည်းအများကြီးအင်မတို့တွေ့ပါတယ်အချိန်အကန့်အသတ်ကြောင့်ပေါ့နော်ဒါမဖက်ပေးနိုင်တဲ့ comment တွေရှိလဲအင်မတို့တောင်းပန်ပါတယ်ရှင်ကဲဒီနေ့ရဲ့ live chat စီစဉ်ကိုကြည့်ရှု update ခဲ့တဲ့ပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်နှုတ်ဆက်ပါတယ်တတဘာနှစ်သက်မှာပျော်ရွှင်ပါစေ2020